Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာကျွန်တော် basis interface mode ကိုမိတ်ဆက်ခဲ့ပြီ okay ဒီတစ်ခေါက်မှာကျွန်တော် Python share ကိုသွားမယ်ဒါမှပိတ်သေးဘူးเนาะဒါမှပိတ်သေးတာသူတို့နှစ်ခုဘယ်လိုထူးပြီးတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အခြေခံကြကြလေးနားလဲသေးကျွန်တော်တခြားကျောင်းသားတွေပြန်သင်တဲ့အချိန်လဲအသုံးဝင်ပါလိမ့်မယ်ဗျာဟုတ်ကဲ့မလားခက်ကြည့်မယ် Python share window ကိုဖွင့်ဖို့တက်ဘာမှမကောက်ပြ IDN လေးတွေ့လား Python ရဲ့ကျွန်တော်တို့တွင်းလိုက်တော့ IDN လေးဒါ window တိုင်းမှာဒီလိုဝင်လိုက်တယ်အဲ့လိုမဝင်ဘူးရှားခတ်တယ်ဆိုရင်ဒီမှာကြည့် IDN လေးလို့ရတယ် IDN လေးဆိုဒီမှာ Python ရဲ့ IDN လေးဝင်လို့ပွင့်လာလိမ့်မယ်ဒါမှမဟုတ်ဒါပဲရပါလာလဲဆိုရင်ကျွန်တော်တို့ Python download ချပြီးသွင်းခဲ့တော့သူထည့်ပေးလိုက်တယ် tool လေး software လေးသူ့ software တွေကိုသူရေးလို့ရ IDE လေးဒါလေးထည့်ပြီး IDE လေးတစ်ခါလေးထည့်ပေးထားတယ်အဲ့ဒါမှတစ်ချက်ပြောထားအောင်မယ်ဒီ IDN လေးနဲ့တော့ professional software ရေးလို့မရသေးဘူး okay ဒါပေမဲ့ဒီ basis ထက်တော့သူသားလိုက်မယ်ကြည့်ထားမယ်ဘာတွေသားလဲကြည့်မယ်ကျွန်တော်ဒီကနေပဲဖွင့်လိုက်တာမနော် IDN လေး IDN လေး okay ခုနကုတ်ပဲကျွန်တော်ပြန်ရိုက်မယ်ဘာတွေထူးလဲပြီးရင်ကျွန်တော်တို့နှိုင်းရှင်မယ်ဘာမှမခံပါဘူးဗျာ PRIND print HCNLO hello WORND off and off hello sorry ဒါပါ single quotation ဆို single quotation print hello နောက်တစ်ခု MARK mark ဒီကကျွန်တော်တို့ mark ကိုတစ်မျိုးစစ်မယ်နော်39ဟုတ်နော် mark ကို39ပြီးရင်mark ဆိုတဲ့ variable ကိုကျွန်တော်မှာ39ပြီးရင်တော့ if ဟောလို့လားအယောင်သွေးလေး MARK mark mask ကကျွန်တော်တို့ greater than ဟုတ်နော် greater than 40mask ကဒီကပြောင်းပြန်သွား mask ဟာ40တယ်ဒီမှာကြည့်လိုက် enter ခေါက်တဲ့အချိန်မှာထူသွားတယ်ကျွန်တော်အဲ့ဒါလေးပြောချင်တယ်ဒီမှာ enter ခေါက်ကတော့ကျွန်တော်တို့ဒီထိရောက်တယ်ရောက်ပြီးမှကျွန်တော်တို့ကဘာလုပ်လိုက်တာနော်တက်ခုံပြီးမှဘာကိုရိုက်ခဲ့တာနော် print ကိုရိုက်ခဲ့တာဒီခါကျတော့ဒီကောင်ဒီ if float ရဲ့အောက်မှာရှိတဲ့ statement ဖြစ်တဲ့သူတစ်ခါလေးဘာလို့ auto indentation လုပ်ပေးထားတယ်အဲ့ဒါတစ်ချက်မှတ်ပြီးရင် PRIND print ကျွန်တော်ဘာထုတ်မလဲ mask က40ထက်ကျော်တယ်ဆိုရင်သူဘာလုပ်မှာတော့အောင်ပါလေ40ထက်ကျော်မှာတော့အောင်ပြီပေါ့ဒီက sorry single ပဲသုံးလိုက်ပါမယ်နော် pass ကိုထုံးမယ်နောက်တစ်ခု enter ထပ်ခေါက်မယ်ဟောကြပိုင်နဲ့ထူးခြားကြတော့ဒီမှာကြည့်ဒီမှာ enter ခေါက်ပြီးဒီမှာပဲလာစမ်းတကယ်လို့ကျွန်တော်တို့ကဒီလို access statement ရေးချင်နေဆိုရင် indentation တွေမညီတော့မညီတာပြတော့နောက်ပြန်ခေါက်လိုက်ဟောဒီနားပဲရေးမယ်နော်ဒီနားပဲ အဲဒီလိုမှမဟုတ်ဘူးဆိုရင်ဘာလို့ထုတ်မလဲ PRIND print ဒါ enter ခေါက်လိုက်တာသူက auto indentation သွားနေရနော် PRIND print ဒါမှအယောင်သွေးလေးတွေဘယ်လိုခွဲလဲဆိုတော့ပြီးရင်ပြမယ် FAI fix okay မလားအယောင်တွေဒါဆိုကျွန်တော်တို့ if block statement ပြီးသွားဒီကောင်ကို run ကျင်နေဆိုရင်ခုနလိုပဲနှစ်ချက်ခေါက်ပေးရမယ်ဒီလိုအတွန့်လေးတွေပြသေးလား sorry dash လေးသုံးခုပြသေးလားမပြတော့ဒီမှာကြည့်မယ်နော် enter call free ဆိုပြီးတော့ပါလို့တော့သူထုတ်သွားနောက်တော့ for statement ကျွန်တော်ထုတ်ကြည့်မယ် for I N R A N G E range သူရဲ့ built-in function တွေဆိုသူဘာရောင်လေးနဲ့ပြလိုက်ပဲခရမ်းရောင်လေးနဲ့ပြနော် range သူ့ကိုလည်း20နဲ့ပဲထုတ်လိုက်20အတွင်းက I ကိုကျွန်တော်ဘာလုပ်မလို့ထုတ်မယ် PRIND print ဘာလို့ထုတ်မလဲဒီမှာကြည့်မယ်ဒီမှာတော့ double quotation string ကိုသုံးလို့ထားပြီးမယ်ဒီမှာတော့ I လေးကြည့်ပဲရိုက်ရမယ်အားတွေပြီးရင်ကျွန်တော်တို့ basic syntax မှာလာပါလိမ့်မယ်ဗျဒါတော့ရေးသားနည်းလေးမိတ်ဆက်တော့သူ့ကို run နေတယ်ဆိုနှစ်ခါထပ်ခေါက်20 19ထိထုတ်သွားတယ် okay မလား19ထိထုတ်သွားတယ်ပြီးရင်ကျွန်တော်နောက်တစ်ခု def statement လေးရိုက်အောင်မယ် def function definition f တိုင်းပဲရိုက်မယ်ဟော fprind print စလုံးပေါင်းမှားမှန်းလဲကိုတည်သွားပြီဟုတ်တယ်နော်အဲအယောင်သွေးလေးနဲ့ပြတော့စင်ပြတော့ test meth od methods ကိုကျွန်တော်စမ်းသပ်တယ်ပေါ့ဗျာဒါကိုစင်ပြသလိုထုတ်တာနော်ဒါကြီး like မှတ်စရာမလို enter ခေါက်နှစ်ချက်ခေါက်တာနဲ့ f ဆိုတဲ့ကျွန်တော် function လေးတစ်ခုကိုပါလုပ်ပြီးသားနော် create လုပ်ပြီးသားပြန်သုံးကြည့်မယ် f ဟော test method ထွက်ဒါအတူတူပဲဒီမှာရိုက်ခဲ့တဲ့ basic statement မှာရိုက်ခဲ့တဲ့ဟာနဲ့ဒီမှာ Python share မှာရိုက်တဲ့ဟာနဲ့အကုန်အတူတူပဲဒါပေမဲ့ကွဲလဲချက်လေးကျွန်တော်တို့တစ်ချက်မှတ်ပဲဒါ vegan အနေနဲ့ရှင်းနေအောင်လို့ကျွန်တော်ဒါလေးတကယ်ကြကျွန်တော်တို့လည်းစလေ့လာတယ်ကျွန်တော်ခေါင်းနဲ့ဒါရှင်းနေတာဒါဒီကောင်ကြဒီလိုရိုက်ပြီးဒီမှာကြည့်ဒီ if statement ကိုဆိုကြဒီလိုဖြစ်လာမဖြစ်ဘူးလေဒါ indentation မညီဘူးဖြစ်နေဒါပေမဲ့ Python share မှာလောလောဆယ်ဒီအခြေအနေဖြစ်နေတယ် okay မနော် Python share မှာဒါ multiple statement ရိုက်တဲ့ချိန်တွေမှာ for statement ရိုက်တဲ့ချိန်တွေ try နေ why နေရိုက်တဲ့ချိန်တွေမှာဒီလိုလေးဖြစ်နေပထမအကြောင်းမှာဒီလိုဖြစ်နောက်အကြောင်းတော့ဒီမှာ statement တွေပါဖြစ်နေမလဲညီနေမယ်သူဒီတကြောင်းစင် test လေး3ခုပြပြီးမယ်ဒီမှာတော့ပြလားမပြဘူးကိုယ့်ကို auto indentation လုပ်ပေးတာကဲဒီမှာတော့ဘာ setting မှချိန်ရမရှိဘူးဒါဒီကောင်ကိုထွက်ချင်နေဆိုရင်ကျွန်တော်ဒီမှာကြည့်ဒီချိန်ဒီမှာတွေ့လားဒါ Python နဲ့ဆိုင်တဲ့ command block ထွက်ချင်နေဆို control z နှိပ်လိုက် control z နှိပ်ပြီးတော့ဒီမှာ control z နဲ့ဒီမှာ control z ပုံစံ enter ခေါ်လိုက်ဒါဒီသူဒီ Python ရဲ့နယ်ပယ်ကနေကျော်လွန်သွားပြီ Python မဟုတ်တော့ပုံမှန် command block window ပါဖြစ်သွားပြီနော်ဖြစ်သွားပြီအားကြောင့်ကျွန်တော်တို့ကျောင်းသားတွေသင်တာတော့လကောင်းကိုတငယ်ချင်းပြန်သင်တာတော့လကောင်း
တခြားလူကိုပညာမျှဝေတာဆိုတော့ဒီ tools လေးတွေဒီအသုံးဝင်လို့ကျွန်တော်ကြော်မသွားပဲပြတယ်ဗျဒါမှမဟုတ်အလေလောက်မှရောက်ရင်ဒါလေးပြန်တင်ဆိုမတင်ကျင်တော့မှဆိုလို့ကျွန်တော်တခါလဲမိတ်ဆက်ပေးခဲ့တာဟုတ်ကဲ့နော်ဒါဒီဘာမဟုတ်လဲဆိုရင် basis enter edit mode Python command တွေပါလို့ရတယ်ရိုက်လို့ရတယ် Python code တွေကိုစမ်းသပ်လို့ရတယ် enter edit ဆိုတဲ့အတိုင်းပဲအပြန်ပြန်လန်လန်ပဲကိုရိုက်လိုက်တယ်တကြောင်းရိုက်enter တစ်ချက်ခေါ်တယ်ပြန်ပြန်လို့ရတယ်သူ့ကိုစေ့ကြလို့လားလိုလဲမလို့စေ့လို့လဲမရဘူးစစ်ကြည့်အောင်မယ်ဒါနဲ့လဲကုတ်ရေးလို့ဆိုဖိုင်အောင်ဒီကောင်းလေးလို့အဆင်မပြေဘူးโอเคအဲ့ဒါဒီကောင်းကိုပေးလိုက်တော့ basis enter edit mode ထားခဲ့လိုက်ပြီကဲ Python share ဟာ Python share ကတော့ခုနလိုဖြူမဲ plate မဟုတ်တော့ဘူးအယောင်သွေးလေးနဲ့ဘလို့ယောင်သွေးလေးဒီယောင်သွေးလေးလည်းကျွန်တော်တို့ချိန်လို့ရတယ်ဒါ Python ရဲ့ကျွန်တော် IDN လေးကိုစတင်မိတ်ဆက်ပြီနော်โอเคကြည့်မယ် configuration နဲ့တစ်ချက်ဝင်ကြည့် configuration နဲ့တစ်ချက်ဝင်ကြည့် configuration နဲ့မှာဒီမှာကြည့်အယောင်သွေးလေးကျွန်တော်တို့ပြင်လို့ရတယ်Python ဒီ standard ဘာနဲ့ international ဘာနဲ့ချလဲ space ပါ၄ချက် for space နဲ့သူဒီ standard ယူတာသူအတိုင်းပဲယူလိုက်ဒီကိစ္စတွေကဒါကျွန်တော် basic မို့လို့ဒါပြောနေရ IDE သုံးတဲ့အချိန်မှာအကုန်သူလုပ်ပေးသွားမှာကိုဘာမှအောင်ဆိုင်တယ်ခုလို့စင်သင်နေတော့တာတွေ့လားဒါတွေလဲအောင်ဆိုင်ရကုတ်လဲအောင်ဆိုင်ရ logic လဲအောင်ဆိုင်ရရှုပ်ချက်ခံနေတာတကယ် pro ရေးတဲ့အချိန်မှာအကောင်တွေမေ့ထားတာအကုန်လုံး IDE ကလာလောက်ပေးလိမ့်မယ် okay မနော်ကဲလောလောဆင်တော့အောက်သက်ကြည်စီခြင်းလို့ပါဗျာဒါနေ့ပဲစိတ်ရှိလက်ရှိစပြီပါမကြပါဘူး okay မနော်ကဲPythonရဲ့ setting လေးတစ်ချက်ကြည့်မယ်သူဒီ highlight တွေလည်းပြင်လို့ရတယ်ဒီမှာကြည့် highlight color highlight တွေဒီမှာကြည့် code content ဆိုရင်အမဲရောင် code content ကိုတစ်ချက်ဝေးရတယ် code content ဒီမှာပြင်ပုံပြင်နေတော့ဒီမှာနောက်ခံမှာပါတော့ background မှာအမဲလေးဖြစ်နေကဲဒီမှာကြည့် function ဟာ function statement တွေသူဘာရောင်လေးနဲ့ထားအပြာရောင်လေးနဲ့ထားဟုတ်တယ်လေဒီမှာကြည့်လေကျွန်တော် function statement လို့ရတယ်ဒီမှာကြည့် def ရဲ့နောက်က function name တွေသူဘာရောင်နဲ့ထားတော့အပြာရောင်နဲ့ထားတယ်လို့လာပြင်လို့ရတယ် variable တွေကိုသူဘာရောင်နဲ့ထားအနက်ရောင်နဲ့ထားကဲကျွန်တော် variable တွေကိုဗျာerror ဆိုရင်တော့သူကအနီရောင်နဲ့ထားမှာတွေ့လား click selected ဆိုပြီးတော့ error တွေကိုအဲ့ variable နေကျွန်တော်အရောင်ထူးခြားခြားထားကြည့်လိုက် normal color or text Python built-in နဲ့ပြင်လိုက်ရင်တော့မပြင်မဲထားရင်တော့ဆင်ပြေပါတယ်ကဲ color ကိုဗျာကျွန်တော်စမ်းပြီးတော့အနက်တော့အနက်ဗျာနည်းနည်းဝါကြီးထားရအောင်ဒီကောင်ရောင်ကြီးထားကြည့်အောင်နော် variable name တွေဒီရောင်နဲ့ထားကြ okay ပေးလိုက်ဟောchain web bit says custom thing ဆို custom thing ကိုသူဟိုနာမည်တောင်းနေမယ်custom thing နဲ့ပါနဲ့ရှုပ်တယ်ဗျာနော်ကဲမှတ်ထားလိုက်မယ်ဗျာ my okay ပေးလိုက်okay မနော် my okay ဒီမှာကြည့် custom thing ဒါ built-in thing ကဲဆိုကျွန်တော်ရဲ့ code အခြေအနေပြန်ကြည့်မယ် okay apply okay ပေးကြည့်မယ်နော်ဒါ custom thing ကိုကျွန်တော်လုပ်တယ်ဟိုတွေ့လားကျွန်တော်ရေးခဲ့တဲ့ variable name တွေအခုနအနက်ရောင်နေရတယ်ဒါတွေအနက်ရောင်မှန်တယ်ဗျာဘာရောင်နေပြောင်းကုန်ဟွာခရမ်းရောင်လို့ပါလို့ပြောင်းကုန်တယ်နော်โอเคအဲ့ဒီကိစ္စကြီးအဆင်ပြေဘူးဗျနော်ပြန်အဆင်ပြေတော့ပြန်ပြင်လိုက်မယ် default theme ပဲဒါအရောင်တွေရွေးလို့ရတယ်လို့ဒါကျွန်တော်မှတ်ထားပေးမယ်နော် highlight ဒါ custom theme မသုံးတော့ဘူး built-in theme ပဲသုံးလိုက် built-in theme apply okay ပြန်ထားလိုက်သူပုံမှန်တိုင်းပြန်ဖြစ်သွားလိမ့်မယ်အဲ့လိုတွေကျွန်တော်တို့ IDN လေးကို graphical user interface သုံးနေတော့အဲ့လိုရှင်းလင်းတယ်ဟုတ်တယ်လေကျွန်တော်စလုံးပေါင်းမှိုင်းလဲမ built-in function တွေဆိုသူဘာရောင်နဲ့ပြလဲကြည့်လိုက် built-in function ဒါ list ဆိုတဲ့ built-in function ဘာရောင်နဲ့ပြတော့နောက်ခံခရမ်းရောင်လေးနဲ့ပြဒါ print ဒီလဲ built-in function range ဒီလဲ built-in function နောက်တစ်ခုကျွန်တော်တို့သူ့ရဲ့ resource keyword တွေဘာနဲ့ပြတွေ့လား Python keywords တွေဘာနဲ့ပြလိမ်မော်ရောင်လေးနဲ့ပြအဲ့လိုလေးတွေကျွန်တော်တို့ color highlight တွေ code highlight တွေပေါ့နော် code တွေကို color တွေခွဲပြီးတော့ပြပေးနေတာဖြစ်တော့ဒီဟာလေးကပို့ပြီးရောင်သွေးဆုံးတာပေါ့ဗျာ error တွေတက်မယ်ဆိုလဲ error တွေက syntax error ဆိုရင် syntax error အနီရောင်အနေနဲ့ပြတယ်okay မနော်အဲ့လိုလေးတွေကျွန်တော်တို့ IDN လေးမှာပါတော့အကျိုးကျေးဇူးရှိတယ် true charger setting က true charger ပြင်ညာလို့ဒါလေးလာတဲ့အနေနဲ့ဒီမှာကြည့်သူဒီ for space indentation default အနေနဲ့ထားတယ်ဆိုတော့မှတ်ထားပြီပြီးရင်ကျွန်တော်တို့ဒါ custom တန်းတွေပါဖြတ်ချင်တယ်ဖြတ်လို့ရနော်ရပါတယ်ထားလိုက်ပါတော့ delete custom တန်းဖြတ်လိုက်တော့ကျွန်တော်ဟိုအဲ့လိုမျက်စိနောက်လို့နော်ဒါနမူနာစမ်းပြတဲ့ပုံစံပဲလောက်ထားတယ် okay မနော်ဒါလောလောဆယ် built-in function ပဲပြင်တော့ keys တွေသူ့ရဲ့ဟွာတွေပြင်လို့ရသေးတယ်ဟုတ်မလားဒါခုနကဆိုကျွန်တော်စဖွင့်ရင်ဘာကြီးပွင့်တာ share ပွင့်တာ share မပွင့်မနဲ့ edit window ပွင့်နေတယ်ဆိုလေပွင့်လို့ရတယ်ဟုတ်ကဲ့မလားဒါလောလောဆယ်တော့ share နဲ့ပဲကျွန်တော်သွားအောင်မှဖြစ်တဲ့အတွက်သူ့ရဲ့ setting လေးတွေဒါဘာလို့ကြည့်ရမလဲလေးလာကြရင်ဘယ်နောက်ဘယ်လိုထားလဲ font ကဘယ်ကောင်သူထားတဲ့ area ပဲထားတာကျွန်တော်တို့မြန်မာ text တွေမြန်မာ font တွေစမ်းကျင်တော့ရှောက်စမ်းပေါ့ဗျာဘယ်လိုပြောမလဲ code and code device မှာじゃနည်းနည်းအဆင်မပြေဖြစ်တယ်ဟုတ်လားဒါသူ default ထားတဲ့အတိုင်းနားထားလိုက်ဘာမှမဖြစ်ဘူးဟုတ်ပြီလားဘာမှမဖြစ်ဘူးသူရိုက်လို့ပြီးလို့တော့လွယ်ဒါအပါဒါဒီ Python IDN လေးနဲ့မှာပါတော့ share window အသုံးပြုပါမယ် okay မလား share window နဲ့ဘာနဲ့နှိုင်းယှဉ်ပြီးကျွန်တော်ပြောခဲ့တော့ share window နဲ့ခုန basis
interactive mode နဲ့เนาะဒါ share interactive mode နဲ့အဲ့လိုကွဲလဲတယ်ဒီကောင်တော့ကာလာအဲ့ဒါကျွန်တော်ကနမူနာပြရင်ဒါတွေနဲ့ပဲပြမယ်ပြီးရင်တော့ script mode ကိုကျွန်တော်တို့လေ့လာတော့မယ် okay မနော် okay thank you ဗျာ